ကျွန်တော်ကိုယ်တော်ကြီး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 ကိုယ
Abraham ne tu chuno ha tu ska o na thong bi let twe me so yin chuno ma van vision ta khu be yu pa yon ta khu be shi me yong ji che ta khu be shi me khan yu che ta khu be shi me so ni ko ro ta bo tu bi paw phat de ai niya a lon kaung ne a lon tin de lyaw phat de ba jaw lo so a yong ye u kaung ne cha bi ro ma le sat tan o cha ro nan ta si ke ro phit de nan ta si we ke ro phit de ba jaw tin ha ကျွန်တော် attend တော့ပါတဲ့အခါမှာဒီတိုင်းမှမပန်ပါနဲ့ကျွန်တော်ယူပါယုံကို attend တော်ရဲ့ယူပါယုံပါလဲဆိုတာတည်အောင်လုပ်ပါ နံပါတ် 1 attend တော်ရဲ့ယုံကြည်ခြင်းလေပဲကိုတည်အောင်လုပ်ပါ attend တော်တွားနေတဲ့ဥတီချက်ကိုကျွန်တော်တည်အောင်တွားပါ attend ဘလို့ပဲဖြစ်ဖြစ်ဒီအတင်းတော်နဲ့ငါပါဝင်မယ်လို့တင်ပဋိညာပြောတာတင်ကဖရားနဲ့ပဋိညာပြုတယ်ဆိုရင်တင်ကပဋိညာပြုတာဟာငါအစံပြေမဖျောက်ကိုကိုယ်ကိုယ်မယ်အစံမပြေမကိုကိုယ်ကိုယ်ဘူးအဲ့ဒါပဋိညာမဟုတ်ဘူးပဋိညာဆိုတာတင်ကအစံပြေပြေမပြေပြေငါဖျောက်ကိုကိုယ်ကိုယ်မယ်ငါဖရားနဲ့ဒီတွားလာအဲ့ဒါပဋိညာဖြစ်တယ်အဲ့တော့တင်ကအတင်းတော်ရဲ့မန်ပါဝင်တော့မယ်လို့ပြောတဲ့အခ
church မှာဘုရားကဘာတောင်းလာမလဲဆိုရင်နန်တာစီဆိုတဲ့ anointing ကိုဘုရားကတောင်းလာမယ်အဲ့ဒီစီမွေးကိုဘုရားကတောင်းလာမယ်ဒါကြောင့်ကျွန်တော်ကြည့်အဲ့လိုမျိုးစီလုံးတဲ့နေရာမှာဘာဖြစ်လာလဲဆိုတမန်တော်ဝတ္ထုအခန်းကြီး1မှာအဲ့လိုစီယုံပြီးအတင်းတော့ပတ်ဖွာလာတဲ့အခါမှာဘာဖြစ်ဆုံးနေစဉ်တင်းဝင်သူ3000နေစီအတင်းတော်မှာတင်းဝင်သူ5000ဘာဖြစ်ဆိုလူတွေကအေးဝင်ကလေးတင်းစကားတွေကြားလာတယ်လူတွေကပြောင်းလဲလာတယ်လူတွေကယေရှုခရစ်တော်ဆိုတဲ့အကြောင်းကိုကြားပြီးတော့မှ노ထမှုတွေဖြစ်လာတယ်ဒီနေ့ဘုရားတခင်တင့်ကိုအတင်းတော်ပို့တာအဲ့ဒီဘိတ်သိက်ခြင်းထဲမှာလှောက်ရှားဖို့ရတဲ့တင်းပို့တာဖြစ်တယ်အဲ့ဒီဘိတ်သိက်ခြင်းထဲမှာတင်းကိုသွားဖို့ရတဲ့ပို့တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ DMC အတင်းတော်ကအရင်က10ယောက်နဲ့အစာပြုတ်ခဲ့ပြင်မယ်လေအဲ့ဒီနေရာမှာ church grow ဖြစ်လာတဲ့အခါမှာဘာဖြစ်ဆိုဝန်ကျောင်းအေးဝင်ကလေးဟောလာတယ်ကျွန်တော်မလေးရှားနိုင်ငံမလေးရှားပြည်နယ်အတီးတီးမှာအေးဝင်ကလေးကျွန်တော်ဟောလာတယ်နိုင်ငံကမှာအေးဝင်ကလေးဟောလာတယ်ဘာကြောက်လဲဆိုတော့အဲ့ဒီနေရာမှာအဲ့ဒီ anointing စီရအလုံးလုံးနေလို့ထိုသခင်ကိုတည်ခြင်းအမွေးချိုင်ယေရှုခရစ်တော်ကိုတည်ခြင်းအမွေးချိုင်နဲ့ငါတို့အားဖြင့်အနန္တတို့ပြန်သွားဖို့ရဘုရားလိုရှိတယ်အဲ့တော့အတင်းတော်မှာဘုရားခင်အဲ့ဒီဖိတ်တဲ့ချင်းကိုတွန်းလောင်းနေတယ်။အဲ့ဒီနန္တာစီမွေအဲ့ဒီအမွေကိုကျွန်တော်တို့အားဖြင့်ဘုရားခင်အလုတ်လောက်မှဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်မိတ်ဆွေတင်ရှိနေတဲ့ပတ်ဝန်းကျင်မှာတင်ရှိနေတဲ့ပတ်ဝန်းကျင်တင်အားဖြင့်လူတွေဟာခရစ်တော်ရဲ့အမွေနံ့ကိုရဖို့ရင်ဖြစ်လာမယ်။ဘယ်ချိန်မှလဲ။ We got a team of ကျွန်တော်ဟာယူပိုင်ရုံတစ်ခုထဲမှာကျွန်တော်ရောက်သွားတဲ့အခါမှာကျွန်တော်ဟာယုံကြည်ခြင်းတစ်ခုခံယူချက်တစ်ခုထဲမှာရောက်သွားတဲ့အခါမှာအဲဒီဘိတ်သိက်ခြင်းတင့်ရဲ့အတ္တတာထဲမှာစီးဆင်းလာမယ်။ယေရှုခရစ်တော်ကအဲဒီနန္တာစီဘိတ်သိက်နဲ့သူအလုတ်လုတ်တာဖာရိရှဲတွေမသိဘူး။ဇတုကဲတွေမသိဘူး။ယေရှုခရစ်တော်အဲဒီနန္တာစီ anointing နဲ့သူအမှုတော်ဆောင်နေတာဘာသာရေးတရားသမားတွေမသိဘူး။တနေ့ကိုယေရှုအပြစ်တင်တယ်။ယေရှုနဲ့ဘာကြောင့်မလို့မတန့်ရှင်းတဲ့သူတွေနဲ့ပေါင်းတာ။ဘာကြောင့်ပြစ်ဒဏ်ဆိုင်နဲ့ပေါင်းတာလဲ။ဘာကြောင့်မလမ်းလွဲလူမိုက်နေတဲ့အခွန်ကံနဲ့ပေါင်းရတယ်။သူတို့မသိဘူး။ယေရှုကနတ်တာစီဖြစ်တယ်။ယေရှုနဲ့ထိတဲ့လူတိုင်း၊ယေရှုနဲ့စကားပြောတဲ့လူတိုင်း၊ယေရှုနဲ့ encounter ဖြစ်တဲ့လူတိုင်းဟာတန့်ရှင်းခြင်းတက်တာကိုသူတို့ကူးဆက်သွားတယ်။မာဂဒလမာရီမတရားမိထုံထဲမှာသူလဲကြနေ။ဒါမဲ့နန်တာစီ anointing ကိုတဲဆောင်လာတဲ့ယေရှုနဲ့တွေ့တဲ့အခါမှာအဲ့ဒီမာရီဟာယေရှုကိုဘာလို့လာဆိုယေရှုကိုကျေးဇူးပြုတဲ့သူယေရှုရဲ့အနာမှာရှိတဲ့သူယေရှုကိုအစေခံတဲ့သူဖြစ်လာတယ်။ဟူဘုရားခင်ဒီနေ့ဒီအတင်းတော်မှာရှိတဲ့သူတွေကိုအဲ့ဒီနန်တာစီ anointing ကိုဘုရားခင်တွန်းလောင်းနေတယ်။ဒီနေ့သင်နဲ့တွေ့တဲ့သူတွေဟာမူရစွာသမားဖြစ်မယ်ဆိုရင်တင်းနဲ့တွေ့တဲ့ကမှာသူတို့တက်တာလုံးဝပြောင်းလဲသွားမယ်တင်းတင်းအသက်ရှင်နေတဲ့တက်ရှင်ချင်းနေပေတယ်မှာသူတို့ကူးပြောင်းလာမယ်